ချင်းဆရာကြီးဒီမှာမင်္ဂလာပွဲစားတာနေမှာအေးမီပြီးနာယူရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နာယူရီနာပိတ်ချင်းနာနာတက်ခဲချင်းနဲ့တွက်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေးမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းမိုးရဆက်ရွာသွန်းမှုကြောင့်တောင်ရင်မြင့်မြင့်တက်လာခဲ့ကစိုးရင်အမတ်ကျော်လွန်ပြီးမြောက်ရီမြို့အနေမှာရက်ကွက်နေအိမ်များရင်းနှမြို့ကဒေသခံ900ကျော်အားရေပေးဆောင်စခန်းများတွင်ခိုးလုံနေရပါတယ်။တောင်ရင်မြင့်ဟာဇူလိုင်20ရက်နေ့ည9နာရီခန့်ကစပြီးမြောက်ရီမြို့အမတ်နေရက်ကွက်ခွန်စာဝင်းအမတ်လေးရက်ကွက်ကြောက်ဖျားကိန်းအမတ်5ရက်ကွက်မြကန်းနာအနေမိုင်းနေအိမ်များရေဝင်းနေမြို့ကမိသားစု100ခန့်နဲ့ရက်ကွက်နေပြည်သူ900ကျော်အားကျွန်းတော်စိနဲ့ကိုနဝင်းကျောင်းဓမာယုံတို့တွင်ကယ်ဆယ်ဆောင်ရှောက်ထားရတာဖြစ်ပါတယ်။လက်ရှိဆောင်ရွက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးမြောက်ရီခရိုင်အုပ်ချုပ်ရေးမှူးဦးထွန်းလင်ကအခုလိုပြောပါတယ်။ဟုတ်ကဲ့ဒီဆံမျိုးမှာဟုတ်ကဲ့အမျိုးမျိုးဟုတ်ကဲ့နေရာကွက်လို့၅ရက်ကွက်ဟုတ်ကဲ့အားနဲ့ပတ်သက်ပြီးတော့ဆက်ဆံရေးဒီကနေ့အစရရတင်ပြနေတာရှိပါလေဟုတ်ကဲ့အစိုးရမှကြော်လို့ရှိရင်ဒီလိုလိုက်လာဆုံးပြီးတော့အဲ့ဒီဒီလက်ရှိကျေးဇူးတင်လို့ပြောပါမယ်ဆက်လို့ရတော့ကျွန်တော်ကျွန်းတော်စီးကျောက်ဖြာကိတ်အနိတ်မိုင်းတွင်နေထိုင်သူတဦးဖြစ်ပြီးလက်ရှိရေပေးရှောင်စခန်းတွင်ရောက်ရှိနေတဲ့ဒေါ်စန်းကလည်းအခုလိုပြောပါတယ်ပြင်ပါဗောပြင်ပါဟုတ်အသက်ကတော့ပါဘူးအကူရလည်းကောင်းတယ်၊ဆယ်မှုလည်းကောင်းတယ်။ဒါတို့မှလည်းကောင်းအကူရတွေကရန်သားတွေ။ဒီပေါ်ချင်းကင်းသွဲ။ဒါပေမဲ့အကူရဆယ်မှုလေး။မင်းသားလူငယ်တွေ။ပုံလုံးတော့ဒီတက်တွေ။ပုံလုံးကမိုးလင်းပတ်။ဒါလည်းကြည့်တော့ကင်းပေါ်ချတာအင်းတော့ဒါတို့အိမ်ဝိုင်းမှန်ဆွေးယူရတယ်။ရှိပေးဆောင်ပြည်သူများအားဆောက်ရှောက်ထားရှိရာကဲဆဲစခန်းတို့စာကခ19တက်မမှုဘုံမှုကျုပ်အောင်နိုင်ဦးတင်ငန်းညီနောင်အခြေချစစ်ပြူဟာမှုဘုံမှုကြီးနိုင်အောင်နဲ့ရှေတန်းမှုတက်မတော်စေတပ်ဖွဲ့တို့ရောက်ရှိလာပြီးစားတော့ဖွဲ့ရများလှူဒန်းခြင်းစစ်မှန်ရေးဆောက်ရှောက်ခြင်းများဆောင်ရွက်ခဲ့တာဖြစ်ပါတယ်ရှိပေးဆောင်ပြည်သူများစားတော့ရေးအစဉ်ပြေချုံးမွေ့စေအတွက်ကရင်ပြည်နယ်နေချားဆောင်တက်အထွေထွေအတွင်းမှုဘုံမှုကြီးစော့ချစ်သူကစက်ငွေ330လှူဒန်းခံကြောင်းသိရပါတယ်Thank you.